မပတ်စီရလိမ့်မာတယ်မမေကိုချက်လုတ်ပြင်းပြီးရင်ပြည်ပြည်ပြီးရောကြောင်းပြရလို့ခါလေးကိုစူးလိုက်ရနေတာအဲရမီလာခိုင်းပြီးပါမခိုင်းမရသမီးရေမော်တာလေးပိတ်ပါဂိမ်းစော်နေမေးပိတ်မအားသေဟုတ်ဒီစကားမှာဘောနော်ကျွန်တော်ကဒီပေါ့မိသားစုရဲ့သားအလတ်ပေါ့ဆွဲမံကြော်နေရတယ်ပါဝင်ထားပါတယ်သူ့ရဲ့မောင်ပေါ့နော်ဟုတ်ညီမကတော့အကြီးဆုံးသမီးပေါ့နော်ဒီပေါ့စင်စိတ်ဝင်စားရဲ့ကိုမောင်နေရောနိုင်ကျင်နေဟုတ်အဲ့ဒီ character အနေနဲ့ပါဝင်ထားပါတယ်ခံရပါတယ်သူလှုပ်လိုက်ကိုလှုပ်လိုက်သွားလဲနိုင်ကျင်မခံပြန်လှုပ်ကိုကလည်းနိုင်ကျင်တော်အမတ်တရားတော့တပုတ်နေပဲရှိရသူအိတ်တားကိုရိုက်တာဟာဟာပြန်ရရဲ့အိတ်မတ်တရားရှိရခုနကလည်းပြောပြီးပါရေရောက်နေတော့ဟိုဟာတော့ဟိုခေါကောင်းနဲ့ရိုက်တဲ့ဇင်းတော့ဟာလို့ခေါကောင်းနဲ့ရိုက်တော့ဒီနောက်ဆုံးတစ်ချက်ပေါ့နော်နောက်ဆုံးတစ်ချက်ကိုဒီဘေးကိုပခုံးကိုအဲ့လိုဖြတ်ရိုက်တဲ့နေရာမှာကျွန်တော်ကရှောင်းဝင်းနဲ့ခုံလိုက်တယ်ခြေတော်ကြီးကိုဖြတ်ရိုက်လိုက်တယ်အကောင်လုံးနဲ့ရိုက်တယ်ခြေတော်ကြီးကိုရိုက်တယ်လူလေးကလဲလဲပြုတ်ကြသွားတယ်အဲ့တော့ဖလုံးနဲ့ရိုက်ရတဲ့ဇင်းသူ၄-၅ကောက်လောက်ရိုက်လိုက်ရလေးကမလဲပြုတ်ကြပြည်ပြည်ဖိနာကသူပြုတ်ကြတယ်ဟုတ်တယ်ဘာချိန်ထုတ်လို့မကောင်းပါသူကဤကိုစိတ်ထိုးချင်ထိုးနေအားလုံးလေအမှန်တော့မထိုးခဲ့ဘူးဟုတ်ပါဘူးကျွန်တော်တို့ကတင့်မြတ်ပါတယ်ကျွန်တော်တို့ကတင့်မြတ်ပါတယ်အင်းဟိုတဲ့တဲ့သူနဲ့အဆင်ပြေတယ်ပြေပါတယ်အပြင်မှာသူနဲ့ဆီရလူတိုင်းနဲ့တဲ့ပါတယ်အဲဟုတ်တယ်သူဆက်ဆက်ရေးကောင်းတယ်အဲ့လိုမျိုးဘသူနဲ့ပဲဖြစ်ဖြစ်ပေါ့နော်ဟိုအောက်ကနေပဲဖြစ်ဟိုအပေါ်ပဲရောက်ရောက်သူကအကုန်လုံးနဲ့အဆင်ပြေပါတယ်အာကျေးဇူးတင်ပါဆင်မပြေတာတော့ဆုလိုက်အမ် तू ကဟိုကျွန်တော်ဒီကားမှာမှာစုံတာပေါ့နော်အရင်တော့ကတော့ဒီတိုင်းပဲသူ့ကို online မှာပဲတွေ့တာပေါ့နော်အဲ तू နဲ့ကဘယ်လိုပြောမလဲကျွန်တော်တို့ပေါင်းကတင်းကအရင်ပုံမှန်လေးလေးရှိတယ်ပုံမှန်လေးဆိုတော့ तू ကလည်းရှိလို့ရှိတိုင်းပဲတော်တော်လေးအဆင်ပြေတယ်သူနဲ့ပန်းလို့ကောင်းရလीဟိုပြီးတော့ဒီဆင်းနေမှာလဲသူနဲ့ကအရင်ပုံဝင်နေနေညှိလို့ရတယ်တခုတက်ကလောက်เสียမလို့နော်စိတ်ပဲအာဘာစင်ထိုးရတော့နည်းနည်းပင်မန်းနေပင်မန်းနေဆိုညီမအိမ်မှာဆိုရေတောင်ထားမတောက်ပြီးရင်လို့အဲ့မှာကြာလीဟိုဆင်းနေရကြတရက်တည်းလို့ပေါင်းလိုက်ကတော့ပေါင်းလိုက်တော့ကြာမိုးလင်းရနေဟိုညက်နေသေးကိုရိုက်ရဆိုတော့တစ်ချိန်လုံးထိုးခဏနေလဲထိုးမနာထိုးကချိုးလဲထိုးပါလို့လို့ဘယ်ရလဲဒီဘက်ရလဲတော့ထိုးလေဟိုထိုးတော့ထိုးနေရဟိုဘက်ကရိုက်လိုက်ဒီဘက်ကရိုက်လိုက်လူကထိုးနေမပြီးသေးဘူးမရှိဘူးတဆုလိုက်အငိုဆုံးဟုတ်ပါအငိုဆုံးတော့ဖြစ်တယ်အခုဆုံးအငယ်ဆုံးလိုမောင်လေးလိုလိုစေလားမလိုချင်ဘူးအမီကအငယ်ဆုံးပဲလို့ဩသူဆိုးလို့မဟုတ်ပါဘူးတမီးကအိမ်မှာအငယ်ပဲအဲ့လိုငါအပြင်မှာလည်းအပြင်မှာလည်း तू ကပုံငယ်ဒီထဲမှာအမဟုတ်တယ်ဟုတ်တယ် तू ကနည်းနည်းလူကြီးဖြစ်တယ်ဟုတ်လို့အတက်အတက်ရွယ်လဲ तू ပိုကြီးရနော်ကြီးရဘူးပါလေတိတ်တော့မလို့ရောအမထင်လို့ပါတကယ်အမအစာဆိုရင်သူသားတက်ရက်တစ်ခုရောက်လာတယ်တူတူသွားတူတူစားတူတူလာတူတူပျော်ပေါ့နော်ဟုတ်တယ်ဟိုခုနကရှောက်ပြီးတကယ်သူများအမရဲ့လိုမျိုးဟိုလိုမျိုးသူနဲ့ဆိုရင်အဲ၂ယောက်ပေါင်းလောင်းကျော်ဖြစ်ပြီးရတယ်ဟုတ်တယ်မိဘရဲ့ပါခေါင်းကုတ်နေလာပဲမွေးပါရှိရမှာမဟုတ်ခေါင်းလည်းနောက်မှာကုတ်နေပြီလားမသိဘူးအော်မေတို့လားမေတို့ကမကြောက်ပါဘူးသူကထိမ့်မြောက်ထိမ့်မထိမ့်တော့အရင်တော့ကြာလိုက်ထိရဲ့သမီးဒါလည်းမလုံနဲ့အမေကဟောမေမေမလုတ်ပါဘူးအီဟီဆိုတော့လုတ်လိုက်ဟာအဲ့မေမေကနောက်ပိုင်းကျမပြောတော့ဟောသူကသူလုတ်ပြီးွားရဲ့ချိန်တန်တိလာမှာပေါ့နော်လွတ်ထားအဲဘယ်လိုပြောရမလဲမရအောင်ဆုလိုက်ငငယ်လေးတည်းကအဲ့လိုမျိုးဘာပဲလုတ်လို့ပေါ့နော်ဟိုသူ့ဒီတစ်ခုမဟုတ်ဝယ်ကျွေးငါ့လည်းဒါဝယ်ကျွေးရအောင်အဲ့လိုမျိုးနင်သူ့ဒါလုတ်ပေးငါ့ကိုလည်းလုတ်ပေးရမယ်မဟုတ်မဟုတ်တော့လုတ်ပါလုတ်ပေးရခြင်းအတူတူမှာငါ့ကိုတောင်းလုတ်ပေးရအဲ့လိုမျိုးဆုလိုက်နည်းနည်းအဲ့လိုတကူကောင်းဆန်တဲ့စိတ်ရှိဟိုဆိုသူစကားကြီးအဲ့ပေါ့ဒါမဲ့အရင်လေအဲ့လောက်တော့မစိုးပါဘူးသူကသူထင်လို့နေပါပါနေတိုင်းမတွေ့ရသေးဘူးဟုတ်လားအဲ့တော့နေတိုင်းတွေ့ရပါပဲအဲ့တော့ဒါအပြင်လူလေမောင်းလာဆိုလို့ကခေါင်းညီကွဲနေတော့ပြင်လူပဲလုပ်တော့မှာဆိုညစ်ရမလို့ပါဘူးအရင်ပြောကြမလို့ तू ကလည်းတိတ်ကြီးမမြအောင်ကိုကလည်းအရင်ပြည့်ရဲ့တော်လဲငါဒါလေးလုပ်မယ်နော်โอเคနင်ဒါလုပ်ပြီးငါတက်လုပ်မယ်ဥမာဒါပဲလုပ်မယ်တွေ့ရပြန်ကင်မရာရှိရတော့မှဩငါတို့ဒါလေးပြောင်းလုပ်ကြမယ်အဲ့လိုမျိုးလေးပေါ့နော်နှစ်ယောက်ကတိုင်းတိုင်းမင်းဖြစ်တယ်အဲ့လိုထင်တာပေါ့နော်အပြင်မှာတော့ကျွန်တော်တို့တရက်နဲ့တယောက်နဲ့ကြောင်တိတ်မတွေ့ပြဘူးကျွန်တော်အောက်ထပ်တို့အပေါ်တဲ့ဆိုကျွန်တော်ကိုခန်းကိုဝင်မယ်လို့ဒီခါလေးရုပ်လို లై ဆေးပါလေကြာတော့မှကျွန်တော်ဝင်ပြီးကူညီပေးရအောင်နော်အဲလိုလိုပါမပတ်စီရလိမ့်မာရဲ့မမေကိုချက်လုတ်ပေးပြင်ပြီးရင်ပြည်ပြည်ပြီးရောကြောင်းပေးရလို့ဒီခါလေးကိုစူးလိုက်ရနေတာအဲရမီလာခိုင်းပြီးပါမခိုင်းမရတမီးရေမော်တာလေးပိတ်ပါဂိမ်းစော်နေမေးပိတ်မအားသေးစော်ပါတို့နှစ်ယောက်ကတူတူမစော်ဘူးသူက PC စော်တာစူးလိုက်ကမိုဘိုင်းဂိမ်းဂိမ်းကတော့မစော်ပြေဘူးဒီ
ပါလို့ပဲဒီလိုအဲပါလို့ပေါ့ပါလို့ဒီလိုနေရာရောက်တာပေါ့အဆူလာစရင်းမလို့သူကစရင်းဒါပေမဲ့သူကအရင်နဲ့သူက do something please လာဟုတ်လားဟုတ်ပါဟုတ်တယ်နော်တူတူပါပဲသူတို့လည်းဗီဒီယိုရိုက်တယ်ကျွန်တော်တို့လည်းဗီဒီယိုရိုက်ရိုက်ပါအဆူလာရင်းတော့မြန်တယ်တမရငငခင်ไอ้บ่ไอ้บ่ไอ้บ่ยังเนาะเกมซอตัวเราไงๆมาตะยุษาเลยอะเดี๋ยวมาซันเนี่ยบลาจ่ายเฮ้ตึ้งจ่ายได้ป่าว2นาที3นาที3นาทีล่ะบ่อ๋อ2นาที3นาทีสิบ่ไอ้บ่แค่ๆนี่อ่ะคุณน่ะโหคุณน่ะပြောดูโหลเว้ยบ่เนาะดีเราก็วิดีโอย้ายด่าดีไดมั้ยบ่รู้ย้อมล่ะตะเงินจริงนี่สู้ไปย้ายได้ตะบงอยู่ดิเบ็ดก็เมนสตรีมจ่ายแล้วปูပြီးတော့ปูပြီးတော့สนิทจ่ายปูပြီးติดตัดไอ้ไอ้ปုံมาเราก็ไลฟ์ไปอันวินควินชาเพียงออกเอาไว้ตัวเนมจูซ่าย่าอันเนเนี่ยมาก็ชื่ออ่ะบ่ครับสุดแต่ว่าก็ไม่คักแค่บ่าวแล้วก็เงินๆเลยอ่ะไอ้หมูตุ๊ยก็อ่ะเนี่ยไอ้สองนี่ปัดเลยกะเลยตุ๊ยตะยุซ่าน่ะไอ้ก็တော့ตุ๊ยตะยุซ่าน่ะเนี่ยไอ้ไลฟ์ส่องจี้เลยหลุดเลยหม่ำจี้เลยไอ้ปอนเนาะเนเนปูป่ายั่วမရှိဘူးကိုဝါသနာပါရကိုလောက်တာဟိုငငယ်လေးကသူများဟိုမှာဒီတကားလေးဖွင့်มาသချင်းဆိုပြီးဆိုဆူလိုက်နေဆိုချင်းပြန်ပြီအဟိုမှာတယောက်ဆောင်နေပြန်ပြီဆိုဆူလနာလှုပ်ချင်းပြန်ပြီခလေးတယောက်ဆောင်ဆူလနာလှုပ်ချင်းအိမ်အိမ်ကမလှုပ်ခိုင်းတော့ဘာထုတ်ကောက်မှငငယ်လေးကမလှုပ်ပဲကြီးမလှုပ်တာဆိုတော့ကိုစစ်ပြရအဲ့လိုမျိုးကြီးအစင်းစားရတယ်လို့တော့မရှိဘူးပေါ့နော်ကိုရနိုင်တဲ့တော့အကောင်းဆုံးလုပ်သွားမှာပေါ့နော်ခုနကသူပြောမှသတိရကိုလည်းအဲ့လိုပဲဟိုကလွှဲလဲလုပ်ချင်းဒီကလွှဲလဲလုပ်ချင်းအဲ့လိုရှောက်လုံနေပိုးပါအဲ့လိုမျိုးဂိမ်းဆော့ရင်းနဲ့ဂိမ်းဆော့ရကြိုက်လိုက်စရင်းလုပ်လိုက်ပြန်ပြီအဲ့လိုမျိုးဘလို့လည်းရိုက်လိုက်ပြန်အဲ့လိုမျိုးအာဟိုချစ်မေမေ application မှာပေါ့နော်ဒီ23ရက်နေ့ဒီနေ့ကစပြီးတော့အာတောက်ကြစနေတင်းတွေ3ရက်စီအပတ်စဉ်ပြမှာပါဟုတ်ဟုတ်ကြည့်ပေးကြပါအောင်လို့โอเคเจอกันใหม่ครับ